တောက်ကျိုးတွေကိုနဲပါပြီဒီနေ့အားကြောင့်လေးပေါ့နော်ရှေ့တွင်ခဲ့တဲ့နေ့ရက်ကကျွန်မပစ္စည်းမှာဒီနေ့ပို့ပေးပါဆိုပြီးတော့တယ်လီကိုပြောထားတာဒီနေ့ပို့လာတယ်ပေါ့နော်ဒါလေးလေဆိုတော့ကျွန်မမျက်တောင်တူလေးထပ်ဝယ်တာပေါ့နော်ရှေ့တစ်ခေါက်ကဝယ်ထားကြတော့45ခန်းကောနဲ့ဒါကြတော့ glue free ပါနော်သူကစာကနာလေးပါကျွန်မကိုလက်ဆောင်ပေးတယ်ကျွန်မရှေ့တစ်ခုစာကနာလေးကျွန်မလက်ထဲမှာရှိသေးတယ်နော်အဲ့ဒါတော့ကျွန်မရှင်တို့ကိုတက်နီးဗီဒီယိုမတင်ပေးရသေးဘူးဒါကြတော့ကျွန်မပါဝါရှိတဲ့အတွက်ကြောင့်မလို့ဒါပါဝါမြက်ကပ်မှန်ဝယ်လိုက်တာပေါ့နော်စေးပါဒါကြတော့ဟိုမြက်ကပ်မှန်တက်စင်စေးဆက်ဒါကသူ့ရဲ့အဆက်ထဲမှာပါတာတစ်ဆက်ကို32,500เนาะအဲ့ထဲမှာပါတာဒီလိုမျိုးမြက်ကပ်မှန်ထည့်ထားလေးတစ်စုံပါတယ်ဒါကကြတော့တက်ဝယ်ရတာပေါ့နော်ဒါက6,500လား9,000လားမသိဘူးမမှတ်မိဘူးဒါလည်းကြာကျွန်မမျက်ခွန်ပေါ့နော်မျက်ခွန်ကတ်တဲ့တိတ်ကကျွန်မကော်မရှိတော့ဘူးတိတ်ရှိရယ်ဆိုတော့ကျွန်မအဲ့အတွက်300အောင်ဆိုပြီးတော့အဲ့ဟာလေးဝယ်လိုက်တာဒါမျက်တောင်နဲ့ကတ်လို့ရတယ်ဒါကကြတော့ကျွန်မဟိုဘောကွန်တက်ကိုကျွန်မနှစ်ခုဝယ်လိုက်တာတစ်ခုကကြတော့အဝါလေးရယ်နောက်တစ်ခုကကြတော့ခဲလေးပေါ့နော်နှစ်ခုဝယ်လိုက်တာနှစ်ခုလုံးကဘယ်လိုမျိုးမျက်လုံးအိမ်ပေါ်တင်လို့ရှိရင်ဘယ်လိုကာလာဖြစ်မလဲဆိုတာခဏကြာမှတူတူကြည့်ကြမယ်နော်ကျမလည်းမသိသေးဘူးဆိုတော့တတာ